အားလုံးပဲမင်္ဂလာပါရှင်ပူတင်းစ်အော်ဒီယို channel လေးကနေပြီးတော့ကြိုဆိုလိုက်ပါရရှင်ဒီနေ့ပူတင်းဖတ်ပြပေးသွားမယ့်ဝိထုတူလေးကတော့ဆရာမဂျာနေကျော်မမလေးရေးသားခဲ့တဲ့လာတမျက်နာဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ထုံးစံအတိုင်းပူတင်းတို့ channel လေးကို subscribe လုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ထားပေးပါအောင်နော်လာမြတ်တက်မှုဤအမည်ရင်းမှာမလှမှုဖြစ်သည်ကောလိပ်ကျောင်းသို့ရောက်သည့်နေ့တွင်ကောလိပ်ကျောင်း၌မူမူဟုအမည်တွင်ကမူမူဟု၍လူသိများခဲ့သည်မဲတက်ကသို့အရွေးခံရသည့်နေ့၌တိုင်းသည့်ပြည်သည့်သတင်းစာတွင်ပုံနှိပ်စလုံးနှင့်နာမည်ဖော်ပြကြီးညာရအန်စဲစဲသတင်းတောင်များကိုလာမြတ်တက်မှုဟု၍စိတ်တန်းကျနာမည်ရှိဖြည့်ဆွဲမှဲ့ပေးလိုက်လေသည်ထို့ကြောင့်မလှမှုသည်မူမူအဖြစ်မှလာမြတ်တက်မှုဖြစ်လာရလေသည်လာမြတ်တက်မှုဆိုသောအမည်သည်မဲတက်ကသို့အရွေးခံရသည့်နေ့၌တစ်ချိန်ပြီးလက်ပြန်ကိုပါမောင်နှင့်မင်္ဂလာဆောင်စဉ်ကတစ်ချိန်ဤနှစ်ချိန်သီးသာလျှင်ပုံနှိပ်စလုံးဖြင့်အမည်တွင်လိုက်ရလေသည်ယခုတော့လည်း Mrs. ပါမောင်ဖြစ်နေရသည်ဒီတသက်တွင်လာမြတ်တက်မှုအမည်ကိုအခွင့်ကြုံ၍ပေါ်ပေါက်လာလျှင်အသုံးပြုသွားရန်စပယ်ယာထားရတော့ကမူမူဆိုသည့်အမည်ဖြင့်ပင်အားလုံးနှင့်ဆက်ဆံကျင်လည်နေရပေသည်မူမူသည်တန်ယုံတယုံမှပေးပို့လိုက်သောဖိတ်စာကတ်ကိုခုံပေါ်မှဆွဲယူကအိတ်ချင်းမပြည့်တပြည့်မျက်လုံးဖြင့်ဖတ်ကြည့်လိုက်သည်ဖိတ်စာထဲ၌မစ္စတာနှင့်မစ္စစ်ပါမာဟူ၍ပါရှိသည်ယဉ်ကျေးမှုအဖွဲ့နှင့်မိတ်ဆက်တွေ့ဆုံရန်တန်ယုံကဖိတ်ကြားခြင်းကြောင့်ဧကံပွဲ၌ယဉ်ကျေးမှုကပွဲကပြလိမ့်မည်ဟုတွတ်ကားသွားခြင်းစိတ်ပေါ်လာလေသည်မူမူသည်ဖိတ်စာကတ်ကိုခုံပေါ်သို့ပြန်တင်လိုက်သည်လက်မြောက်၍နာယီကိုကြည့်လိုက်သည်ညနေ၄နာရီမထိုးသေး၍စောသေးသည်ဟုမျက်လုံးများမှိတ်လျက်ပြန်မင်းပြန်သည်မူမူပေတွင်အိမ်မောကြနေသောကိုပါမောင်ဤဟောက်တန်မှလွှာဆွဲတကယ်သို့အချီအချာမြင်လျက်ရှိသည်ကိုပါမောင်မှနေ့လယ်၁နာရီလောက်ထမင်းစားပြီးတရေအိတ်တက်သည်ညနေ၅နာရီလောက်ထမှအေးရွာသွားသည်မူမူသည်ကိုပါမောင်နှင့်လက်ထပ်ပြီးနောက်နက်နက်ထမင်းစားပြီးကြောစင်ရမှကောင်းမကိုက်တတ်သူမို့နေကုန်နေကန်းအိတ်တက်ကြသည့်အချင်းချင်းတူလေသည်မူမူတို့လင်မယားမှာနတ်ဖက်သည့်လင်မယားဟုလူပြောများသည့်အဲ့အိတ်ဆုံမတ်သလိုအစားဆုံမတ်ရာ၌လည်းနာမည်ရလာအောင်ဖတ်မိကြသည်ညာစာထမင်းစားပြီးတင်းမတိမ်တက်ချင်းကြောင့်ညာဆိုင်ဆိုသလိုပင်တကောင်လောက်အိမ်ကထွက်သည်တရုတ်တန်းကလားတန်းတို့တပတ်ကျော်မှသာဝမ်းအေးသွားရမည်ဖြစ်သည်ကိုပါမောင်ပြီးလက်ကပြန်ကမူမူနှင့်လက်ထပ်ပြီးကလေးကပြင်ပန်းမအလုတ်သူမဟုတ်လက်ကစားအစိုးရအလုတ်လုံရန်စိတ်ပြတ်သည်ဟုအကြောင်းပြကရှောင်သည်သမုလမှုကိုပိုင်လုပ်ငန်းတစ်ခုခုတည်ထောင်ရန်မူမူဤမိဘများကအရင်နှီးထုတ်ပေးမှစသည်ကိုပင်ခေါင်းရှုပ်စရာတာဝန်ဟူသည်၍ဒိုနေလွတ်လွတ်ကင်ကင်ရှိအောင်ညင်ရလေသည်ကိုပါမောင်သည်လက်ထပ်ပြီးဝိလုံတော်ရဆိုင်ပုတ်ကလေးကိုဘားလန်း၌သွားချိတ်ထားလိုက်ကဆယ်ရက်နေမှတရက်လောက်ယုံတတ်သူဖြစ်သည်ကိုပါမောင်မှာသားသမီးမရှိအိမ်နောက်သက်တစ်လျှောက်လုံးပူပင်ကြောင့်ကြကင်သည်မူမူနှင့်လက်ထပ်ပြီးငွေတို့ချီစားသောရောက်ခမတိုက်ပေါ်တွင်ယုံတက်ခြင်းမှတက်သောအလုံးနှင့်ငါးနှစ်ခန့်အေးအေးဆေးဆေးနေခဲ့လေသည်ရောက်ခမများတည်ဆုံကုန်၍ရောက်ဖအိမ်တော်စုနှင့်အတူတူစုနေကြရာမျက်နှာပူတော်မှရောက်ခမတိုက်ပေါ်ကဆင်ခဲ့ကဦးလေးအိမ်သို့ပြောင်းရွှေ့လာခဲ့ကြသည်ကိုပါမောင်၏ဦးလေးအတွင်းဝေဥပတောင်မှတာမယာမရှိလူပြိုကြီးဖြစ်သည်ဥပတောင်အိမ်၌အိမ်ခန်းတခန်းစုပိုင်ထားကြသောကြောင့်အိမ်လာကအတွဲပူပင်တော့ကကင်းသည်တမင်းစားချိန်ကြရောက်လျင်အခန်းတကားဖွင့်၍ဇပွဲ၌စင်စသာရန်အစဉ်သေးရှိနေသည်အဝိအစားအခြားအသုံးဆွဲစရိတ်များအတွဲရောက်ခမတိုက်ခန်းလာကဝင်ဝင်များမှန်မှန်ရှိနေသည်အတွင်းဝင်ဥပသား၏အိမ်ပေါ်၌ခရီးဝေးမှခိတ္တတဲခိုနေကြသောဧည့်သည်အချို့တိုင်းနေရှိသည်၍ဧည့်သည်လုံနေကြလေသည်အတွင်းဝင်ဥပသားမှအိမ်ကက်သူမဟုတ်ချေရုံးနှင့်ကလတ်နှင့်အချိန်ကုန်နေသူဖြစ်သည်မူမူသည်ပြန်မိန်နေရင်ညပွဲဝေးရန်တစ်တာထဲမှထမိန်များကိုရွေးချယ်စိတ်ပူးလျက်ရှိသည်ယခုတလောညပွဲများ၌အနက်ခေစားသည်ညပွဲတွင်အများအားဖြင့်မျက်နှာဖြူမများအနက်ရာဝင်းစင်လာကြသည်မြမမများလည်းအနက်ရာဝေးကြကခေစားနေစေပြီးတချို့မှထမိန်အနက်အင်ကြီးအနက်ပါချုပ်ဝင်နေကြပြီးမူမူသည်အင်ကြီးအနက်လုံးကြီးအနက်ဝှစ်ချင်လျက်တခုသောအကြောင်းကြောင့်အောင့်နေရသည်အနေထဲ၌မဲမဲညင်ညင်ဖြစ်သွားမိညို့သောအသားကိုငှဲ့နေရသည်တစ်တာထဲ၌ရှိသောထမိန်များအနက်ကလပီမှလူကျုံနှင့်မာလိုက်သောစာရီအနက်တော်စိတ်ပြတ်သည်စာရီထမိန်အနက်မှာပွဲအပေါင်းပေါင်းနှွဲခဲ့ပြီး၍အထက်ထက်ထက်နေစီပြီ
ရွှေခန့်ငွေခန့်များနှဲထားသောအဝါနုနုကလေးကိုဝတ်သွားရန်စိတ်ကူးကြည့်သည်။ဒီထမိန်မှာမင်္ဂလာဆောင်ပွဲထိုင်သာရွေးဝေခဲ့သည့်အကျဉ်းအရေးအတွက်တိတ်မထက်ပါ။ဝါနုနုကလေးကိုဝတ်သွားမည်ဟုစိတ်ကူးကမှထမိန်အောက်မှခံဝေ့ရမည်အတွင်းကပိတ်ထမိန်ကတမဝင်းနှောင်နေပြန်သည်။မူမူနာ၏အောက်ခံပိတ်ထမိန်ဆို၍တထည်ပဲရှိသည်။ပဲသွားသွားဒီတထဲပဲခံဝင်နေကြဖြစ်သည်။မူမူသည်အဝိရှော်ရန်သူ့လက်ကလေးများပုံပြက်သွားမှကိုဆိုပူသည်။မူမူ၏လက်ချောင်းကလေးများမှခုံပေါ်၌ချလိုက်လျင်ကြောက်စရိတ်ခဲကလေးများခုံပေါ်တွင်အသာပုံချလိုက်ကထွက်လာမည်အတန်မျိုးကဲ့သို့ခြေလောက်ဟူမိတက်သွားလေသည်။လက်သေးခုံများကိုလက်တစ်ခန့်ကာလအတန်ကြာဇွဲနှပွဲနှင့်အရှိကြီးမွေးထားရာဈေးနီရဲရဲကြီးဆူထားလေသည်။အတွင်းခံပိတ်ထမိန်သည်ထမိန်အောက်ကခံဝေသောအထည်ဖြစ်၍ဖြူဖြူမဲမဲလူမမြင်ဟုချုပ်ကလေးကမလျှော်ဖို့ပဲကိစ္စအေးဝိခဲ့သည်မှာငါးလလောက်ရှိကြတော်မည်။တခါတော့ငါကတင်ချေးရင်တွင်ပတ်ထမိန်ကိုခွင်းလုံးပုံချွတ်ထားခဲ့စဉ်ဘီးလက်ပြန်ကိုဖမောင်သည်ညင်မဲနေသောပတ်ထမိန်ကိုအဝေဟာအမတ်ဖြင့်နောက်ပိတ်ဖနက်ပုတ်တုတ်သွားခြင်းကြောင့်ညရသည့်အထည်အကွက်ကြီးတွေကထင်သေးသည်မူမူသည်ပဝသားကဲ့သို့ခပါပါရွှေထမိန်ပြော့အောင်၌ညစ်ထက်ထက်ပတ်ထမိန်ကိုထက်ခံစိတ်ကူးကြည့်ရာတွင်ဝါနုနုရွှေထမိန်မှခဲသားရောင်ပြောင်းသွားလျက်ညိုညစ်ညစ်ဖြစ်နေကအဟောင်းနေတူနေတော်သည်မူမူသည်အကြီးအကျယ်စိတ်ပြတ်သွားသည်မဖို့မလျှော်မိသောနောင်တသည်ရင်၌လာကပ်နေ၍မျက်နာကိုရှုံလျက်တပြင်းထုတ်ပြစ်သည်အခုနေထလျှော်လဲညပွဲအမိ၆နိုင်တော်မည်မဟုတ်၍ပတ်ထမိန်ဟောင်းနှင့်ခံဝိမိဖြစ်မည်ထမိန်များကိုရွေးရပြန်လေသည်ဟုတ်တထဲလဲမကြိုက်ဒီတထဲလဲမကြိုက်တနေရလဲမကြိုက်တထဲပြီးတထဲစိတ်ကူးဖြင့်ရွေးရှာကြည့်ရသည်ပင်အမောသာတထဲစီရွေးနေရင်ရင်ထဲ၌ကြက်ချင်းချင်းခေါင်းဒီလဲအုံတုံတုံနှထင်ထဲလဲသွေးရောက်လာကတထဲမှစိတ်တိုင်းလဲမကြကြေမူမူနေကြောချင်းကက်လျက်တခေါခေါဟောက်နေသည့်ကိုဘမောင်၏အတန်ကြီးမှာအာခေါင်းတွင်ကက်၍ရှာလိမ့်ဟောက်နေခြင်းကြောင့်လက်တလုံးနှထင်ထဲသွေးရောက်လာသောဝေဒနာကိုတိုးလာစေသည်ရှာနှစ်လိမ့်ထွက်နေသောအပြင်းထန်ဟောက်တန်ကြီးသည်ပါးတွေနားတွေကျဉ်လာစေသည်။မူမူသည်ကိုဘမောင်ဤခါကိုတတောင်နှစ်သုံးလေးချက်စောင့်တွေ့ပြလိုက်လေသည်။ကိုဘမောင်ဤဟောက်တန်သည်တုံဆိုင်ရက်သွားသည်။အင်းဆိုသောအတန်ကြီးကိုကြာရှည်ဆွဲကလေးတွတ်တွဲညှစ်ထုတ်လျက်ပက်လက်လှန်လိုက်သည်။မကြခင်သောအချိန်ကာလအပိုင်းခြားတွင်ကိုဘမောင်သည်တစ်ဖက်သို့ပြန်ဆောင်သွားကဟောက်တန်ကြီးကပြန်ထွက်ပေါ်လာပြန်လေသည်။မူမူသည်အိယာမှငောက်ခနဲထားလိုက်သည်ကိုဘမောင်ဤလက်ပြင်ကြီးကိုလက်သီးနှင့်ထုပြခဲ့ကစိတ်နှင်မန်းနှင့်ကရင်ပေါ်မှဆင်းလိုက်လေသည်။ကျန်းပေါ်၌အမုံများပက်ဖြူထားသကဲ့သို့ဖွေဖွေလုံနေသောဖုတ်တို့သည်ဒေါနှင့်မောနှင့်နင်းသွားသောခြေရာကိုပုံကြကြတတိစီဖော်ပြကြလေသည်။မူမူသည်ကရင်ခြေရင်ရှိမှန်ကုန်ရှိ၌ရက်ကမှန်တဲ့ကြည့်ရှုလိုက်သည်။မှန်သားပေါ်၌အကွက်များအဆက်များဖြင့်ရှုပ်ရာမေးမိန်နေသဖြင့်အာမရ၍မျက်နှာနှစ်ကပ်ကအပြူ၍ကြည်ရလေသည်။နေ့လေတရေဝဝအိတ်ထားခြင်းကြောင့်မျက်ခွန်ကလေးသည်ငကိုထက်ပုံမို့၍မို့နေသည့်အတွက်ကျင်းနေသွားလေသည်မျက်ခွန်အထက်ကမျက်ခုံးနှစ်ဖက်မှာတင်ထားသလိုတန်းသွယ်လျက်ရှိနေသည်အရင်တုတ်တုတ်အဖျားသွယ်သွယ်မပားမထူရှိအောင်ခယူဆိုင်လျက်နေစဉ်နေအများပြုပြင်ပေးသည်မျက်ခုံးပုံကြမကြစစ်စစ်ကြည့်ရှုနေရင်ကြောင်းနေဘက်မေဂျာဖေတက်ကိုတတိသွားရမည်သည်မေဂျာဖေတတ်မှာနိုင်ငံသားသွားမည်ဖြစ်၍အကယ်၍ညာပွဲ၌ဆုံးမိကြလျက်မျက်တောင်မွေကြီးများအထက်သို့ကော့မှတင်ပေးနိုင်သောကရိယာတစားပလာများမာလိုက်ဖို့ရာတတိပြုလိုက်လေသည်မူမူသည်မှန်ပေါက်ထွက်မတတ်မျက်နာနှင့်မှန်အပ်ထားလျက်စင်ကြနေသောနှာတန်ကလေးကို၃လေးခေါင်းမြတဲ့တဲ့ပေးဆောင်လုပ်ကြည့်နေသည်၃လေးခေါင်းစလုံးတဲ့တဲ့ပေးဆောင်ကြည့်နေသည်၃လေးခေါင်းစလုံးနှစ်သိမ့်သွားလေသည်ကောလိကျောင်း၌အမည်မသိသောသူများကမူမူကိုနှာတန်ပေါ်ပေါ်နေဟုဝိသေသအထုအမှတ်သားပြုပြောကြတာပဲတော့များမှမမေ့မှန်ကြည့်သည့်အတိုင်းအမှတ်တရရရှိသည်ကျောင်းထွက်မှအိမ်တွင်နေရှိသည့်၍စားပြီးအိပ်ပြီးစားရှိရ၍ပုံမှန်ပြက်စွာအလွန်စုဖြိုးနေသောကိုလုံးကိုယ်တည်းကြီးကိုနည်းနည်းလေးမှစိတ်တိုင်းမကြသည်မှတပါဘဲတော့ကြည်ကြည်လှနေသောမျက်နှာ၏အလှကိုအားထားဆုံးဖြစ်ပေသည်မူမူ၏အကြည့်သည်မျက်ခုံးမျက်လုံးနှာတမ်းမှဆင်းလာခဲ့ကနှာခမ်းပေါ်တွင်ဝဲနေလေသည်။မူမူသည်နှာခမ်းကလေးကိုစိမ်ပြေနှပြေကြည့်နေရကခရင်ပေး၌ရှိသောစပွဲကုံဘက်သို့ဆက်ခနဲလှည့်ကြည့်လိုက်သည်။စပွဲကုံပေါ်၌ကိုဘမောင်၏အမှုတွဲများမှအနေနှင့်အရရမှအတိုင်းဖျို့ဖျဲပုံရိုင်းလျက်ရှိနေပေသည်။က
ကိုပါမအီဆေးပြေးလိုက်တို့များနေပြပုံတို့သည်လည်းပြန်ကျဲလျက်ရှိနေသည်မင်းညာကအဲ့ရဝင်ခန်းဤစားထားကြသောမြေပဲလော်ကုန်များမှခုံပေါ်၌ပွားမွားလျက်မင်းညာကပုံတိုင်းပဲပရဲစိတ်များသည်လည်းမြေပဲကုန်တွေထဲ၌တပြိုတပြားကြီးအုံဖွဲ့ပြေးလွှားနေကြရင်တနည်းအားနိုင်ရှိသောကိုရထုတ်ထဲသို့လမ်းမရောက်သွားကြရမှတတိတန်းကြီးပြန်ပြေးထွက်ကြလျက်နှက်ခမ်းပြတ်တတ်နေသည့်ဤကွက်ဆုပ်တင်ထားသောရေကောင်အိုးတွင် ຈ້າງເລີຍລີກາຕັດຕະລູກွေປັດປີ້ປັດຕັນຫນີຈາລີດີຍີກွက်ເທນາຍຕະແວຂွေຫນີດໍສະເບກົງດີຍູ້ຫວານີດໍຕະແວມາຍີດະກອງບໍດູຈູ້ສາຕັນແລ່ນຫນີຕ້ວຍລ້ອງຈາລີແຊດີບາມາສຕາຕາຍິນເບສົງດາວິທູຮໍລີວູດຍົກຊິນສາຕາມຍາກາຕິດຫນິດຊີ້ຫ້ວຍຄົງບໍຫນາຍພົກລູຫນີຈາລີດີ မူမူသည်စပွဲကုံတို့လှည့်ကြည့်လိုက်သောအခါခုံပေါ်၌မြေမကအောင်စုပေါင်းနေသောအီယာတွေကိုမမြင်လေသည်မြင်လေသည်ဟုမဆိုနိုင်မတ်စ်ဖရက်တာကုမ္ပဏီမှလက်ဆောင်ပေး၍စပွဲပေါ်၌ထောင်ထားသောရုပ်ရှင်မင်းသမီးဂျန်နက်လေး၏ပုံကားကိုကွင်းကြည့်လိုက်လေသည်နှက်ခမ်းရဲရဲဆိုးထားသောရုပ်ရှင်မင်းသမီးဂျန်နက်လေး၏နှက်ခမ်းလေးကိုစိုက်ပြီးကြည့်လျက်သူနှက်ခမ်းလေးနှင့်စင်မစင်တူမတူမှန်တဲ၌လှည့်ပြီးကြည့
ဒီမှာမလမှုဖြစ်သည်ကောလိပ်ချောင်းတို့ရောက်ခန်းသည်ပွင့်အားလန်ကြနေသောနှင်းစီပန်းနှင့်တူရမည်ဖြစ်သည်ဖာပြောပြောမျက်နာပဲစိတ်တိုင်းကြသည်မျက်နာပဲကျင်နေသည်ဒီမျက်နာပိုင်ရှင်မျိုးသည်ဘာမှအရေးထားစရာမဟုတ်ဘလို့နေနေဘလို့ဝွေဝွေလှသည်ချောသည်ပင်ဖြစ်ရမည်ဟုစိတ်ချယုံကြည်လိုက်သည် မူမူဒီမှန်ဝအောင်ကြည့်ပြီးနောက်နဖူးပေါ်၌ကောက်လိုက်ကြနေသောစီနေမထီရသည့်လှိုင်းစပင်ကိုကောက်တထက်ကောက်စိတ်စီရန်ဝါယာကျိုးနေလို့ဖို့အတွက်ဝါယာကျိုးလိုက်ရှာလေသည်မှန်ခုံမှာရှေးရှေးကပုံစံဘဲဥပုံတရံမှန်တွင်တေသားပန်းပွင့်များဖြင့်ထွင်းကွေထားလေသည်ဆွဲအန်လေးနှစ်ခုအမှန်အောင်း၌ရှိသည်ဆွဲအန်လေးနှစ်ခုကိုဖွင့်ရှာရာတွင်အထဲ၌ပစ္စည်းများပြည့်ကျက်နေလေသည် ပြေနေသောပစ္စည်းများမှာဘာတွေမှန်းကြကြနနာမမှန်မိပေတခါမှလည်းမရှင်းကြည့်၍ဘာတွေမှန်းတည်တည်ချာချာမပြောနိုင်ကြဒမီခဲကျိုးဝါယာကျိုးသာအတွင်ရှာသည်အထက်အန်ဆွဲငယ်လေးနှစ်ဖက်၌မတွေ့ရခုံအောက်ကအန်ဆွဲကြီးကိုဆွဲဖွင့်လိုက်သည် အန်ဆွဲကိုဖွင့်ရှာကြည့်ပြန်သည်ချီထမိန်ထမိန်တစ်ပည့်ရွေထိုးသိမ့်ထဲထားပြီးအန်ဆွဲနှင်ညံ့နေသည်အန်ဆွဲမှာတော်တော်နှင့်ဖွင့်မရအားထုတ်ပြီးဆောင်ဆွဲဖွင့်တော့မှပွင့်တော်သည်စပင်လက်ရန်ဝါယာကျိုးကိုအပူတပင်းရှာတော့မှပင်အန်ဆွဲထဲ၌ရခင်လာကမတတ်မရှင်းသောထမိန်များမလျှော်ရသေးဘဲခောက်ထိုးထည့်ထားတာကိုတွားတွေ့မိသည်တနေ့မှပဲဟူစိတ်ထဲမှတ်ထားလိုက်သည် အန်ဆွဲတစ်ခုလုံးမှွေဖွားကြည့်တော်လဲဝါယာကျိုးကိုမတွေ့သဖြင့်စိတ်အာအိုင်းနေပြန်ဆောက်ပိတ်ပြလိုက်သည်။မှန်ကုန်ပေါ်၌ရှိရှိသမျှဘူးခွက်တို့ကိုဖွင့်မောက်ရှာသည်ရေမွေးပေါင်တာခေါင်းလေးစီမိတ်ကပ်စားသော မက်စ်ဖက်စတာဆက်များခုံပေါ်၌ရှုပ်ရှက်ခတ်သွားတော်မှဝါယာကျိုးဘက်မှရှိမှန်းတတိယလေသည်။မူမူသည်ခေါင်းအောက်၌ပြေးယူလေသည်။ကိုပါမောင်သည်ဒုံတိုင်းအတန်ပလန်များကြောင့်နိုးသွားကပလန်လန်လိုက်လေသည်။ မူမူဒီဝါယာကျိုးယူရန်ခေါင်းကိုမဖယ်ပြလိုက်ရာကိုပါမောင်၏မျက်နာပေါ်သို့အုပ်ကြသွားသည်ဟဲ့ဘာလုပ်နေရလဲကွာကိုပါမောင်သည်မျက်နာပေါ်ကျလာသောခေါင်းကိုချင်းရင်ဘက်သို့ပြစ်လိုက်ပြီးနောက်အားလေးရှာလေးအတန်းကြီးဖြင့်ပေးလိုက်သည်ထလေးကိုရဲ့ငါးနာရီထိုးတော့မယ်ညပါတီသွားအောင်ပါကိုပါမောင်မအေးမဝါသေးချေညနေ6နာရီမှထားကရေချိုးအဝစ်လဲလဲမူမူကိုသူကဆောင်းရအောင်မမြင်အောင်သေးတော့၍မထဘဲပြန်မိန်အိပ်
ကနှစ်ဖူးထိုင်၌ကွေးစုထိုင်လာပြီးနောက်စပင်ကိုခက်မြင့်မြင့်ဖြီး၍လက်ခွေထုံးလိုက်လေသည်ကောင်းဖြီးပြီးအင်ကြီးများချုပ်ကထမင်းရေရှားလေသည်ရေမချိုးမီညပွဲဝစ်သွားမီအင်ကြီးထမိန်များအသင်ထုံထားရန်ရှိသေး၍ခရင်အောက်ကတရေတစ်တာကြီးကိုဆွဲထုတ်ယူလိုက်လေသည်တရေတစ်တာအဖုံးပေါ်၌လက်တလုံးလောက်ဖုံတက်နေပုံမှပေါမုတ်ပေါ်၌ထောပတ်ထူထူတုတ်ထားတကယ်သူရှိ၍မဖွင့်ကေလေးဖြင့်မှုတ်ပြီးမှဖွင့်ရသည်အောက်ကခံဝေးရမီအတွင်းကံပိတ်ထမိန်ညစ်မဲမဲမပေါ်နိုင်မီနီညိုရောင်တရုတ်ဖဲလုံးကြီးကိုဆွဲထုတ်ယူလိုက်သည်နီညိုယာလုံးကြီးနှင့်ဝေသွားမိနိုင်လိုပန်းရောင်အင်ကြီးလက်တို့ဤလေပင်ထောက်ကော်လံကုတ်တွင်ကြီးများပေနေသည်မူမူသည်နိုင်လိုအင်ကြီးဝေပြီးမလျှော်ဘဲပြန်ခောက်ထားလိုက်လျင်ပြန်ပြီးသားကြောင့်ဘယ်နှခါခောက်မိလေသည်ပင်မမှန်မီတော့ဂုတ်ကကြီးချောင်းကြီးလျှော်ဖို့တင်ပြီးမှယူဆသည်အင်ကြီးလက်ရှိဝေလျင်ပဝါချရမှကြောက်သည်ပဝါချလျင်အသက်ကြီးရုပ်ဆောင်သည်ဟုထင်ထားသည်
ညပွဲပဲမမြင်ပါဘူးဟုအတင်းလိုက်ကဂုတ်ကြီးပေပေနိုင်လွန်လက်ပြတ်တွင်ကျဲစီတက်လိုက်လေသည်တိတာတဲ့၌ဘေးကျဲစီတက်ပုံကြကြစွာပေါ်လေးအင်ညီကိုရှာမတွေ့ပြန်၍စိတ်ရှုပ်သွားပြန်သည်နိုင်လွန်လက်တို့နှင့်ထမိန်ကိုအိယာပေါ်သို့ပြစ်တင်လိုက်ပြီးနောက်တိတာကိုကလေးအောက်သို့ပြန်တွန်းပို့လိုက်လေသည်မန်ကောအနီး၌ထားသောဒိုဘီချင်းမှာမလျှော်ရသေးသောအဝင်များနှင့်လျှော်ပြီးသားမခောက်ရသေးသောအဝင်များစုပေါင်းလုံးထွေးတိတ်ထဲတင်ထားရာအဝိချင်းဖြစ်သည်ဒိုဘီချင်းထဲ၌ဘေးကျဲစီတက်ဇာဘော်လီအင်ကြီးကိုအဟောင်းတွေ့မလားလျှော်ပြီးသားတွေ့မလားမသိကြ၍ခေါင်းကြီးကြီးလျင်တထဲပြီးတထဲဆွဲဖွားရှာဖွေလေသည်ချင်းထဲ၌ကိုဘမောင်ဤမျက်နှာတုပ်ပေါ်ဝါဆွတ်ကျဲရှဲအင်ကြီးဟောင်းအစ်တို့သည်မူမူဤထမိန်အင်ကြီးလျှော်ပြီးသားမလျှော်ပြီးသားတို့နှင့်လုံးထွေးပွားသွားလေသည်ကိုဘမောင်မထမိန်နှင့်မျက်နှာတုပ်ပွားလုံးနေလဲပြောသည်ဆိုသည်လူသားမျိုးမဟုတ်ချေလူအေးမှတကယ်လူရည်ကဲတုံးကြီးဖြစ်သည်မကြသေးမီကလာတာဆောင်ဝရန်တာ၌မူမူဤထမိန်ရေဆိုတထဲလွှားလန်းထားလျာအတွင်းဝင်အိမ်မျက်နှာစာဝရန်တာ၌ထမိန်လန်းထားတာလူမြင်မကောင်းလွန်းသဖြင့်ကိုတိုင်ထမိန်ရုပ်လျက်ခရင်ချီ၌ပြောင်းလဲပေးလိုက်သည်တပြက်စီမကင်ကျင်သောတက္ကသိုလ်ကျောင်းသူနှင့်လက်ထပ်ပြီးသည့်နောက်၌အိမ်ထဲတွင်ဖုတ်ထား၍ဖုတ်ထူထူတဲရှက်ရှက်ဖြင့်နေသားကြနေလေသည်ဦးလေးအိမ်သို့ပြောင်းခဲ့ပြီးနောက်ဖုတ်တော်တော်တက်နေသောအခန်းကိုဦးလေးအတွင်းဝင်မြင်သွားမှဆိုရင်စိတ်ဖြင့်အခန်းတကားအမြဲဆောင်ပိတ်ရ၌မပေါ်မလျော်ဂရုစိုက်သည်ကိုဘမောင်သည်မဲတက်ကသူပွဲရမင်းမချော်ရခဲ့ပြီးသည့်နောက်အိမ်တော်ရေးကဏ္ဍ၌သူဤစိတ်ကြိုက်သည်ပြီးဆုံးတိုင်သွားသည်မူမူမှာကိုဘမောင်အားသူ့လှပွဲကိုပေးရခြင်းဖြင့်အိမ်တော်ရေးတွင်တာဝန်ပြီးဆုံးတိုင်ထားလေသည်မမူသည်အဝိချင်းတဲ့၌ဘေးကျဲစီတက်ပေါ်လီအင်းကြီးကိုရှာရမှကိုဘမောင်လျှော်ပြီးထားမှန်တွေ့၍များစွာကျေစုတင်သည်ပေါ်လီအင်းကြီးမှာမိဘမတိုက်ရသေးသဖြင့်တွန့်ကျေနေလေသည်အင်းကြီးကိုမွေရပေါ်၌ဖြန်ကာတွန့်ကျေနေသောနေရာများ၌လက်ဖနောက်နှင့်ဖိပို့တိုက်ဖြန်သည်ပေါ်လီလက်ကျိုးမှာမပြန့်လှ၍ဆွဲဖြောင်းကာဆေးဆိုးထားသောလက်မလက်သေးကွန်ရှိကြီးဖြင့်ကြိုးစားပြန်အောင်ဆွဲချစ်ဖြန်နေသည်သုံးလေးကြိမ်လက်သက်နှင့်ချရသေးသည်ပေါ်လီကျိုးသည်လက်သေးနှင့်စွန်းကြီးလျက်အရင်မှကြိုးစားပြုတ်ထွက်သွားလေသည်အရာမှခက်သည်မူမူ၌အံ့နှင့်အချီလုံးများမရှိချေအိမ်၌အံ့နှင့်အချီလုံးဘယ်တော့မှမရှိမှန်အတက်သည်၍ဘယ်မှမှမရှာတော့ဘဲပြတ်သွားသောလက်ကျိုးကိုချိတ်ကလေးနှင့်တွဲချိတ်ဝစ်သွားရန်ပြီးစလွယ်စဉ်းစားကြည့်လိုက်သည်ချိတ်ဘယ်နေရာရှိမရှိစဉ်းစားသည်ချိတ်ရှိမိနေရာကိုတိတ်မစဉ်းစားရချေဘယ်မှရှိမှန်တက်ခနဲကောင်းတဲ့၌ဝင်လာလေသည်ကလေး၌ထောင်ထားသောဇာချင်းတော်ကြီးပြဲနေ၍ပြဲသည့်နေရာကိုစုလုံးပြီးချိတ်ကလေးနှင့်တွဲထားလျာထိုချိတ်ကိုဖြုတ်ယူရန်ကလေးမှချင်းတော်ဇာကိုဆွဲချလိုက်လေသည်တရေပြန့်မေးအိတ်နေသောကိုဘမောင်သည်ချင်းတော်ဇာနှင့်မျက်နှာနှင့်ခတ်သွားပြန်၍နိုးသွားပြန်သည်ဘာတွေလုပ်နေတာလဲကွမူမူသည်ချင်းတော်နှင့်မျက်နှာဝင်လာသောကိုဘမောင်ကိုလှည့်မကြည့်အားပဲကလေးပဲမထသေးဘူးလားဟုစိတ်မရှိသန့်ဖြင့်ပြန်ပြောသည်ချင်းအောင်ကိုပြန်မတင်ခဲ့တော့ပဲအိယာပေါ်မှာထမဲအင်ကြီးများကိုချင်းအောင်ပြင်ပတ်သို့ထုတ်ယူလျက်ဒိုဘီချင်းပေါ်၌ပုံချမလို့ပြူပြီးမှတတိယ၍မချခင်ဖုတ်ကိုတအားမှုသည်ဇာဘော်လီလက်ကျိုး၌ဂျိတ်ကလေးတွေ့ကက်လိုက်ပြီးနောက်ရေချိုးကန်သို့ပြေးဝင်သွားလေသည်ကိုဘမောင်သည်ချင်းအောင်ထဲမှမျက်နှာသွင်း၍ပြန်မှိန်နေရင်ရေချိုးကန်ထဲမှမူမူဤဒေသံကိုကြားရလေသည်ရေချိုးရင်အတန်ဝဲဝဲနှင့်မေးရိုက်ကဆိုနေသောဒေသံသည်မြန်မာသချင်းမဟုတ်ပေလန်ဒန်တတားခေါ်အင်္ဂလိပ်ဒေသချင်းဖြစ်သည်မူမူသည်အင်္ဂလိပ်သချင်းမှဆိုခြင်းသည်အင်္ဂလိပ်အကလည်းကြောင်းထွက်မှကတတ်အောင်တင်ထားသည်ကပွဲသွားလျင်ကိုဘမောင်မှငုတ်တုတ်ကြီးထိုင်ကြည့်နေသည်မူမူသည်ဆရာဝန်တယောက်နှင့်တွဲကနေတော့ငုတ်တုတ်ကြီးထိုင်လျက်တန်းဝေနေတတ်သောကိုဘမောင်ကိုမေ့လျော်နေတော့သည်ရေချိုးကန်ထဲ၌အင်္ဂလိပ်သချင်းများအတန်ဝဲတန်တုံ၃-၄ပိုက်သည်ဆိုပြီးလျင်ရေချိုးခြင်းကိစ္စပြီးသွားလေသည်ညနေ၆နာရီလောက်တွင်မူမူဤမျက်နှာသည်ပန်းရောင်တွေးတက်လာလေပြီမျက်ခုံးတို့သည်မဲတွယ်နေကြပြီးနှာခမ်းကလေးသည်အင်္ဂလိပ်ရုပ်ရှင်မင်းသမီးဂျန်နက်လေး၏နှာခမ်းကဲ့သို့တပုံစံတည်းရဲရဲနေသွားကြပြီလိုင်းဆန်ရင်တို့သည်နှစ်ဘူးပေါ်၌လွန့်လေကောက်ကြလာလေသည်မန်ခုံတိုင်၌ညက်သွင်းထားသောဂတိပါပန်းဝိနေနီကြီးကိုဖြုတ်ယူလျက်ဇတုံးပေး၌ပန်းလိုက်လေသည်ကိုဘမောင်သည်မူမူတနခါလိမ့်ပြီး၌အရာကထာကရေချိုးကန်တွင်သို့ဝင်သွားသည်မူမူဝေစားလဲနေသောအောက်ထက်သို့ရောက်သွားသည်ကိုဘမောင်သည်အပေါ်အင်ကြီးအဖြူခဲရောင်ဘန်ကောက်လုံးကြီးဝစ်ဆင်ထားလျက်မူမူကိုထိုင်ဆောင်ရင်းဇပွဲပေါ်မှတင်းစားကိုဆွဲဖက်နေလေသည်တန်ယုံရှိ၌လမ်းနှစ်ဖက်တွင်ကားများပျက်လျက်ရှိနေသည်တယုံဝါ၌ကားကြီးတွေများများမြင်လာရ၍တော်တော်လူဆုံးမဲ့ပွဲပဲဟုမူမူကပြောလိုက်သည်တယုံတဲ့ကားဝင်၍ကားပေါ်မှဆင်းကြလျင်စောင့်ရက်ကြုံနေသောတန်တမန်နှင့်တန်တမန်ကတော်တို့ကဧည့်သည်တို့အားတဦးစီလက်ဆွဲနှုတ်ဆက်လေသည်
အဝင်ဝနေမလန်မကန်ရှိမြခင်ကြီးပေါ်၌လူအုပ်ကြီးတွေ့ရသည်လူအုပ်ကြီးမှဝေကောင်းစားလာများဝစ်စင်လာလျက်ကိုစုနှင့်ကိုမတ်တပ်မတ်တပ်ဖြင့်ဝိုင်းဖွဲ့ရနေကြသည်လူအုပ်ထဲ၌အဝိဖြူများဝစ်စင်ထားကြသောဝိုင်းကလားများသည်ပြီးလက်ရည်ခွဲများအရက်ခွဲများဗန်းပေါ်တင်လျက်ကြိုက်ရခွက်ကိုလှမ်းလေယူတော့ကြရန်ဆောင်ရွက်ကန်နေကြသည်မူမူသည်တောင်မြင်ကြိုတိုင်းဖနက်ပေါ်အောင်ထမိန်ကိုပင့်ဆွဲကအမေရိကန်ရုပ်ရှင်တဲကမယ်ရီမွန်ရိုးရောက်ပုံမျိုးအတိုင်းလိန်ဖဲဖဲရှောက်ခဲ့လေသည်အင်ဒိုနီးရှားတန်ရာရှိကတော်သည်ပါတိတ်စင်ထမိန်ဝိလျက်ငွေချီထိုးစားပွားလက်လက်စိမ့်စိမ့်ကလေးကိုကြော၌တိုင်ပတ်ချထားလေသည်အင်ဒိုနီးရှားကတော်နား၌ပါကစ္စတန်ကတော်ရက်နေသည်ပါကစ္စတန်တန်ရာရှိကတော်မှာအရွယ်သိမ့်မကြီးသည်အိန္ဒိယအမျိုးသမီးဝစ်ဆောင်စာရီကိုဝစ်ထားလေသည်ပါကစ္စတန်တန်ရာရှိကတော်အနီးဆိုဗီယက်အမျိုးသမီးလေး၃ဦးရက်နေသည်သူတို့သည်ပါနီနှခန်းနီဖြင့်လှပသောကာဝင်ရှိကြီးများကိုဝေထားကအိန္ဒိယငွေချီထိုးစာရီပေါ်အများခြုံထားကြသည်မူမူသည်၎င်းတို့ဝိုင်းနေရက်မြီဟူကြံပြီးမှတဝိုင်းသို့မျက်စိရောက်သွားသည်ဗြိတိရှားတန်ယုံဖြင့်သည့်အမေရိကန်အော်စတြေးလျစသောမျက်နှာဖြူအရာရှိကတော်ကြီးများ၏ဝိုင်းဖြစ်သည်မျက်နှာဖြူကတော်များဝိုင်းတဲ့၌အမေရိကန်တန်ယုံမှအတိကိုမြင်လိုက်သည်မူမူ၏အတ္တိဖွေးဖြူနေသောရင်းညွတ်တစ်ခုလုံးကိုဖော်ထားလျက်ကာဝင်အနက်အရှိကြီးမှမြက်ခင်းပေါ်၌ဝဲနေသည်မူမူကိုလှမ်းပြုံးပြလိုက်သည်စပင်အလိမ်များငဲထိတ်၌အမုံမုံခွေလေးလျက်လဲပင်း၌ပလဲသွဲသုံးဆင်းဆင်း၍ဆွဲထားသောကာဝင်ရှိအဖြူပိုးလက်ဆုအိတ်အနက်ဖြင့်သူတို့ဝိုင်းထဲတွင်အရက်ရှိဆုံးအမျိုးသမီးကြီးသည်ရာသီဥတုအကြောင်းကိုပြောပြနေလေသည်မူမူသည်သူတို့ဝိုင်းထဲတွင်ဝင်ရက်လိုက်သည်ကိုဘာမောင်မအတီများနှင့်တွေ့ဆုံရန်တောက်ဝဲများ၌လိုက်ရှာနေသည်မူမူသည်ဝိုင်းနှင့်ရက်မိလျင်မျက်နှာဖြူအမျိုးသမီးအလုံးနှင့်လက်ဆွဲနှုတ်ဆက်လိုက်သည်နှုတ်ဆက်ပြီးရာသီဥတုအကြောင်းပဲလိုက်ရောပြောသည်စကားပြောနေရင်ဘေးချင်းကပ်ဝိုင်းမှမြမအမျိုးသမီးဝိုင်းမှမြမအမျိုးသမီးများစီသို့လှန့်ကြည့်လိုက်လေသည်မိအောင်တဲ့ဝဲမြမအမျိုးသမီးဝိုင်းမှပဝါရောင်စုံဖြင့်အင်းတွေရရတွေ့ရ၍ပဝါမချပဲလက်တို့အင်ကြီးနေလာခဲ့တာသိမကောင်းလားဟုစဉ်းစားမိသည်လူအုပ်ထဲ၌ကြောင်းနေပံမင်းကြီးကတော်ကိုမြင်လိုက်သည်မူမူသည်လှမ်းပြုံးလိုက်သည်မူမူသည်ရှမ်းပြည်နယ်ကလောတောင်ကြီးမြို့များ၏တာယာအေးမြသောရာသီဥတုအကြောင်းကိုဘိုးတန်ပါပါပြောပြရင်းပွိုင်းကလားလာပြီးသောဘန်းထဲမှဝိုင်းခွက်ကလေးကိုလှမ်းယူကာနှက်ခမ်းနှင့်တေးလိုက်လေသည်တန်ယုံဝင်းထဲသို့ကားကြီးများတစ်စီးပြီးတစ်စီးဝင်လာကြသည်ကားထဲမှဖိတ်လျံကြလာသောဝါနုနုရွှေခက်ကလေးကိုလှမ်းကြည့်ရင်းခွာတိုက်လိုက်သောအတွင်းကပိတ်ထမင်းကြီးကိုသတိရသည်ကိုဘာမောင်မဘဲဝိုင်းတွင်ရှိနေမည်မသိနိုင်ငံသားသွားမည်မိသားဖေသက်ကိုလူအုပ်ထဲ၌တွေ့လို့တွေ့ညာရှာကြည့်သေးသည်ပွိုင်းကလား၌လာရဲ့ပြန်သည်မိစီယာအကျော်လောပကံထဲမှမြေဘဲကျော်ကို၌ယူမိပြူပြီးမှလဲယူလိုက်သည်မတော်တဆချောင်းများဆူလာလျင်အခန်းဟူကျိတ်တွင်းပူပန်ကဝိုင်းခွက်ကိုခွက်မှောက်ချလိုက်ပြီးနောက်ဘန်းထဲ၌ထည့်ပေးလိုက်လေသည်အင်္ဂလိပ်စကားပြော၍အာရမအเจ้าနေပံမင်းကြီးကတော်ဝိုင်းသို့ကူးသွားလေသည်မူမူဝင်ရလိုက်လျင်မင်းကြီးကတော်သည်ဝင်းမင်းတန်အမေရိကန်ကအပြန်ဝင်းကြီးကတော်အတွက်လက်ဆောင်ယူလာသောအနှွေးပဝါဖြူကြီးအလှပါကြောင့်ချီချူးပြောနေတဲ့ကိုနှစ်ဆွနှစ်ဖြားကြလိုက်ရလေသည်မူမူမှာဟောလိဝုဒ်ကအမေရိကန်ဇက်လိုက်ဖြစ်ချင်နေသည်ခရမ်းရောင်လွေမြင်ကအတွက်ဂရီဂရီပတ်မင်းသားနှင့်တွဲရန်ရုပ်ရှင်မင်းသမီးလျှောက်ချင်သည်မှာတပိုင်းတည်နေလေသည်မင်းကြီးကတော်သည်မူမူကိုဝစ်လုံတော်ရမစ္စစ်ပါမန်ကတော်ဟုအားလုံးနှင့်မိတ်ဆက်ပေးသည်မူမူမှာပဝါမချခဲ့မိ၍ဝိုင်းထဲတွင်ရှိုးရိုးရှမ်းတမ်းဖြစ်နေသည်မင်းကြီးကတော်နှင့်စကားကောင်းနေ၌မူမူအနောက်မှကြောချင်းရက်နေသောအတော်ကြီးတစ်ယောက်ကပခုံးလာကန်လိုက်သည်မူမူသည်လှဲ့ကြည့်ကပြုံးလျက်အန်ဒီမာရဲ့နော်ဟုနှုတ်ဆက်ပြီးအန်ဒီဝိုင်းထဲသို့ကိုလှည့်ဝင်သွားသည်မူမူနှင့်မျက်နှာချင်းဆိုင်ရက်နေသောအမျိုးသမီးသည်သူ့ဘေးရှိဝိတာခအမျိုးသမီးကြီးတို့အားစိတ်ထက်သန်စွာသူစကားကိုသူဆက်ပြောနေလျက်ရှိနေသည်တနိုင်ငံလုံးအမြင်ကိုမတော်ပါဘူးတော်ရဲ့ကျမဖြစ်လူများသွားလာနေတဲ့ရုံတွေမိရထားတွေတင်းမောတွေမှအိမ်သားတွေစေးတဲ့ကြောတဲ့အလုံးနဲ့တပြက်စီးလှဲတဲ့အလုံးကိုအမျိုးသမီးအလုံးသမားလူစုပြီးလိုက်စေးလှဲနေတာပဲလမ်းတပြက်စီးလှဲအိမ်သားတွေစေးတဲ့အလုံးကိုအမျိုးသမီးတွေပဲလှုပ်ဖို့ကောင်းတယ်မူမူသည်သူ့ရှိကအမျိုးသမီးပြောနေသောစကားကိုနားထောင်ရင်းလူမျိုးတရာတပါးသွားသောမိလာအိမ်သားမျိုးမှာလိုက်စေးခြင်းသည်ဟုဆိုသောအမျိုးသမီးကိုဘသူများပါလဲဟုယွန်းယွန်းရှာရှာစိုက်ကြည့်သည်အမျိုးသမီးကို၌ခစ်ဆက်ဆန်းဖက်ရှင်ကြကြဖိတ်ဖိတ်တတဝစ်စင်ထားလျက်တံပြန်သောအင်္ဂါရုပ်ရှိ၍သူ့ရုံမှာအာမနာသူ့စိတ်နဲ့အောက်တန်းချလိုက်တာဟုအတော်အထင်မြင်သေးသွားသည်မတ်တပ်မတ်တပ်နှင့်စူဝိုင်းလျက်ရှိကြသောလူအုပ်ကြီးသည်ကာပွဲပြမိနေရာသို့ရွေးရှားသွားကြသည်
ပွဲကင်းရှည်ဆုံး၌ကျင်းကလထိုင်များချခင်းလျက်ဝင်းကြီးများနှင့်ဝင်းကြီးကတော်များထိုင်ကြသည်နောက်တန်းတွင်ဆန်းကာဖီထင်းရှုကလထိုင်ကလေးများတန်းစီခင်းထားလေသည်မူမူသည်ပွဲကင်းသို့လူအုပ်နှင့်ရောလျက်လျှောက်လာလေသည်ရင်ကျိမှုအဖွဲမှာပွဲဦးထရက်ဒူရီယာပေါင်းစုံတိမှုပြသည်တယောတန်မှာစီမီလျက်တာယာညံ့ညောလာသည်မူမူသည်နိုင်ငံခြားတိမှုတန်ဆို၍ရော့ကင်ရိုးအတန်မျိုးသားနားထဲ၌ဆွဲလျက်အခြားတိမှုတန်တွေကိုနားတော်တာမခံယူတတ်ချေလူအများစုတော့ကတမျိုးမှာမျက်စိနောက်နေသည်ကာဂျီသေးတို့၏အဝေးစားသည်အမေရိကန်ဘဲလေးကပွဲလာမခံနာဟုအောင်းမေးမိသည်ရင်ကျိမှုအဖွဲမှာဖြုံးကနေမြမသချင်းတစ်ပုတ်ကောက်တီးလိုက်သည်တေဂီတာတန်နေ၌တယောတန်မှာထူးထူးခြားခြားညှို့နှဲ့နေလျက်ဆန်နီယာခောက်တန်မှာနိုင်နှင်းစွာတာယာပီလှလေသည်မူမူသည်တီးဝိုင်းမှမြမသချင်းခြားခြားနန်းနာတီးပြနေပုံကိုအံ့အားတင်သွားသည်အဆိုသာပါလျင်ပုံမို့၍မြိုင်ဆိုင်စီကားဝယ်ရာရှိမည်ဟုတိုးတိုးလိုက်ဆိုပေးမိသည်မြမသချင်းပြီးဆုံးသွား၍မူမူသည်အများနှင့်ယောဂစိတ်ရောကိုယ်ပါလက်ခုပ်တီးလိုက်မိရာနောက်ကျောတွင်ချင်းနှင့်တွေ့ခဲ့သောဘော်လီအင်ကြီးမှဂျိုးသည်ပြုတ်ထက်သွားလေသည်မူမူထိတ်ကနေဖြစ်ကအမတ်တမဲအင်ကြီးတဲလက်သွင်း၍ဘော်လီချိုးကိုကပြကရရှိသူဆွဲယူလိုက်သည်ချိတ်တွယ်လောင်းနှင့်ပါလာသောချိုးစာမှလက်ပြင်ကိုဆွဲချစ်ပါလာ၍ပခုံးတွန်သွားလေသည်ချိုးပြုတ်ထွက်သွားသောဘက်မှအင်ကြီးစာသည်အထိတ်မရှိ၍အောက်သို့လျှော့ကျသွားရာရင်တပိုင်းပေါ်နေသည်မူမူသည်ရင်ထဲ၌တလက်လက်ဖြစ်နေသည်ချက်ချင်းမျက်လုံးတွေပြလာသည်ခေါင်းထဲသွေးရောက်လာလေသည်ကာဂျီတဲ့ကလေးများလိုက်ကနောက်မှပြေးထွက်လာ၍မိမိန်လိုက်မှပင်ရှေးဆွဲချထားသောကျိုးစာဖျားမှချိတ်ကိုစမ်းဖြုတ်ယူလိုက်သည်ကျိုးစာကိုလုံးထွေးကကပြကရရင်ထဲသို့ထိုးသွင်းထည့်လိုက်သည်မူမူမာနောက်ထပ်လက်ခုံမတီးရတော့ခြင်းအကြည့်အကျဲစိတ်အိုက်ကအနေရအထိုင်ရချက်လျက်ဘာရီကနေဆိုနေမှမကြည့်ချင်လောက်အောင်စိတ်ပြတ်နေသည်မူမူသည်အသက်ပင်ပြင်းပြင်းမရှူရတော့ပဲချွေးကြလာလေသည်ဘဝမချခဲ့မိသည့်အတွက်နောင်နာကြီးစွာဖြစ်မိသည်ပေါ်သာချခဲ့လျင်ရှင်ဘက်လူမမြင်အောင်ဖုံးပေးနိုင်သည်စုညံနေသောတေးတန်တို့သည်မူမူကိုဝိုင်းလောင်နေကြသည်မူမူမှာစိတ်ချောက်ချလာလေသည်ကာချီတဲ့ကလေးတို့ခုံလိုက်ပေါက်လိုက်ကသည်ကိုရဲရဲမကြည့်ရှာနောက်ထပ်ကြိုးများထပ်ပြုတ်သွားအောင်မလားဟုအလိုလိုစိတ်ထဲ၌မလုံနိုင်အောင်ဖြစ်နေမိသည်မူမူသည်စိတ်မလုံ၍ရင်ကိုမတိမတာငုံကြည့်ပြန်သည်တစေတရေကိုမြင်ရတဲ့ကဲ့သို့ကြောတဲ့၌စိတ်တက်လျက်ခြေပြားလက်ပြားများအေးဆက်သွားလေသည်မူမူဤစိတ်သည်တစ်ချိန်လုံးအင်မတန်မှပင်ပန်းစင်းရဲလျက်ရှိနေသည်ပွဲပြီးထားကြ၍လူတွေမြင်တော့မှမတွေးဝင်းဝင်းလိုက်ဖုံနေရှာပေသည်ငါအပြည့်ငါအပြည့်အဲ့နဲ့အချီသာအိမ်မဆန်းထားရင်ဒီလိုဖြစ်မှာမဟုတ်ဘူးငါကအင်မတန်ပေါ့ပြက်ပြက်နိုင်ပါတယ်ဘာမဆိုပြီးစလွယ်စေချောင်းလှုပ်လိုက်ချင်တာကြီးပဲလှုပ်အောင်လေလှုပ်အောင်မူမူသည်လက်ကလေးများကိုကြစ်ကြစ်ပါအောင်ဆုပ်လျက်အန်ကျိတ်ကသူ့ကိုယ်သူကျိတ်ပြီးရန်တွေ့နေလေသည်မူမူသည်ပေါ်လီအင်ကြီးလက်ချိုးကိုလက်သေးရှိကြီးနှင့်ဆွဲချဖြတ်နေသောအိတ်ခမ်းထဲကမူမူကိုပြန်ပြောင်း၍မြင်မိလေသည်အိတ်ခမ်းထဲ၌မူမူသည်ရောက်ရခန့်နေလေသည်ဝါယာချိုးလိုက်ရှာရပေါ်လီလိုက်ရှာရချင်းအောင်ချပြီးချိတ်ဖြိုးရမူမူသည်သူ့ရှေ့၌ပြနေသောရင်ကျဲမှုကပွဲအစားအခမ်းထဲ၌ပြောင်းဆန်အောင်ဖွာကပရုဒုက္ခကပြအသုံးတော်ခံနေသောမူမူ၏ပုံမှန်တရံနှင့်လှုပ်ပုံကင်ပုံများအကွက်စစ်စစ်တခမ်းမိတခမ်းပြတတ်နေသောမူမူ၏ဇက်ထုပ်ကိုမူမူကြည့်နေရသည်နေ့စဉ်နေခဲ့သောဖုံလိမ့်လိမ့်တက်နေသောအိတ်ခမ်းကြီးကိုရခင်ကမမြင်မိခဲ့ပဲပွဲထဲကြမှာရှုပ်ရှက်ခတ်ကဖုံလူးနေသောအိတ်ခမ်းကြီးကိုမြင်မိလေတော့သည်မှန်ကုန်အန်ဆွဲဖွင့်လိုက်၍ရခင်လာကထဲထားသောမတတ်မရှင်းသောထမင်းခောက်ထွက်လာသည်မူမူသည်လူပေါင်းစုံသွားသည့်အိမ်သားတွေကိုလိုက်စေးကြောပေးချင်သည်ဆိုသောအမျိုးသမီးကိုဖြတ်ခနဲတတိယကရှင်းနှစ်တန်းသုံးတန်းအကျော်၌ထိုင်ကြည့်နေသောအမျိုးသမီး၏ကြောပိုင်ကိုလှမ်းကြည့်လိုက်သေးသည်ငါလောက်ပစ္စလက်ခတ်နိုင်တဲ့မိန်းမမရှိဘူးလှဲ့ချင်းပြီးတန်းတန်းပြန်ပြန်စီးနက်ကန်းတဲ့နေချင်းထိုင်ချင်းတဲ့စိတ်မျိုးတစ်စမ်းမှမရှိဘူးအားအားရှိကြောဆန့်ချင်တာပဲလဘော်သေးရနေချင်တာပဲငါသာမိမပီပီတတစိတ်ရှိရင်ဒီလိုဖြစ်မှာမဟုတ်ဘူးမူမူသည်ခုံနှန်းရှိကအမျိုးသမီးကိုစောစောကရွှေရှာမိသည့်ထက်သူ့ကိုယ်သူအဆဆာအယယာစိတ်ပြက်လျက်တစိမ့်စိမ့်ရွှေရှာနေလေတော့သည်ပွဲပြီးမိများလင်းထိန်လာ၍လမ်းပြန်သွားကဘော်လီချိုးပြုတ်သည့်ဘက်ကချိုင်အောင်ကအင်ကြီးစားကိုအထက်သို့မြင့်တင်လိုက်သည်လုံးထွေးထက်လိုက်သောကျိုးစာသည်တွဲလောင်းထွက်ကြလာလေသည်မူမူသည်လက်ပြင်ကိုင်းလျက်ကလထိုင်တန်းလျာမှပေးဆောင်ထွက်လာရင်ကျိုးစာပြုတ်သောဘက်ကိုလက်မောင်းလုံးကြီးနှင့်အားရှိသလောက်ကပ်ပြီးထားလေသည်ကိုဘမှာအတွင်းဝင်လေတယောက်နှင့်မိတာအောင်ရှိမူမူအနာသို့ရောက်လာသည်အတွင်းဝင်လေသည်မူမူအပြုံးနှုတ်ဆက်ကလူအုပ်ကြီးတဲ၌သူ့မင်းကတော်ကိုရှာဖွေကြည့်နေလေသည်
ဥပမာသည်မူမူဤရေမက်ကိုကြည့်လိုက်မိကမျက်လုံးမျက်စံပြူသွားလေသည်ဟဲ့မင်းအထက်ကဘောလီအင်ကြီးကျိုးပြုတ်နေပြီကျိုးစာကြီးလည်းကြားလို့အထိတ်တလန့်ဖြင့်မူမူနာသို့ကပ်၍ခတ်တိုးတိုးပြောလိုက်သောကိုပါမောင်၏အတန်ကိုအနားရှိအတွင်းဝင်မင်းကြားခြင်းလည်းကြားပေလိမ့်မည်မူမူသည်ပူထူပြီးမျက်နှာပြပြဖြင့်နှက်ခမ်းကလေးစုကမကြားတကြားပြန်ပြောလိုက်သောအတန်ကိုအနားရှိအတွင်းဝင်မင်းလည်းကြားခြင်းကြားပေလိမ့်မည်ကိုကလည်းအမေရိကန်ရုပ်ရှင်မင်းသမီးတွေလည်းဒီလိုပါပဲတချို့ကြိုးတောင်မပါဘူးမူမူသည်ဟန်လုံး၍ပြောမိတာပြောလိုက်ရသည်သူချီတာအောက်ကမြေကြီးသည်ဟတ်တက်ကြီးကွဲသွားကသူအားလူတွေမမြင်စေရန်တခဏလောက်မြုံငုံထားလိုက်စေခြင်းလှတော်သည်ဟုတ်ကဲ့ပါရှင်အခုတခါပူတင်ဖက်ပြသွားတဲ့ဝိထုတိုလေးကတော့ဆရာမဂျာနယ်ကျော်မမလေးရေးသားခဲ့တဲ့လှတမျက်နာဆိုတဲ့ဝိထုတိုလေးပဲဖြစ်ပါရဲ့ရှင်အလုံးမဲ့ကြိုင်းနေသက်ကြလိမ့်မယ်လို့မျှော်လင့်မိပါရဲ့ရှင်နောက်များမှလည်းပူတင်တို့ channel လေးကနေနေ့စဉ်ရက်ဆက်ဗီဒီယိုကောင်းတစ်ပုဒ်စီအစီအမဲတင်ဆက်ပေးနေတာမို့ပူတင်တို့ channel လေးကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုပါရစေလားရှင်အလုံးကိုကျေးဇူးတင်ပါတယ်ရှင်